မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုတို့လေးကတော့စာရေးဆရာဆရာလယ်ရင်းသားစောချစ်ရေးသားတဲ့အဲ့ဒါငါအဖေးဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤဝတ္ထုတို့လေးကိုရေးသားသောဆရာလယ်ရင်းသားစောချစ်အားလည်းရိုသေလေးစားသမှုနဲ့ကာရဝပြုအပ်ပါれခမ ्या အဲ့ဒါငါအဖေကျွန်တော်ငငယ်ကကျွန်တော်အဖေကိုသိချစ်ပါတယ်အဖေကလည်းကျွန်တော်ကိုသိချစ်ခဲ့ပါတယ်ကျွန်တော်တို့သားဖဆက်ဆံရေးကပျော်စရာကြည်နူးစရာပါပဲအခုကျွန်တော်ကြည်လာပြီးမှခက်မှန်ခက်တန်းတန်းဆက်ဆံရေးဖြစ်သွားရတာပါအထူးသဖြင့်ကျွန်တော်ဆက်ရမ်းအောင်ပြီးတော့တက်ကတူရောက်မှအခုလိုအဆင်မပြေဖြစ်သွားရတာပါကျွန်တော်ငငယ်ကဖေကကားမဝင်နိုင်သေးပါဘူးတန်ကြီးတန်ခွေးတန်မတ်ကိုပိုင်လုံကတော့ရှိနေပါပြီကျွန်တော်ငငယ်ကအကြောင်းသားရင်အဖေပခုံးမောင်ကနေခွာစီပြီးတော့သွားရတယ်အဖေကကျွန်တော်လွယ်ကိုလွယ်ပြီးတော့ကျွန်တော်ထမင်းဘူးလေးကိုဆွဲထားသေးတယ်အဲ့ဒီရက်တွေကိုကျွန်တော်မမေ့နိုင်ဘူးသိတ်ကိုသဘောကျတယ်အမှန်တိုင်းပြောရရင်တော့အဲ့ဒီချိန်မှာကားနဲ့ကြောင်းသွားတဲ့လူတွေကိုကျွန်တော်အားမကြမိဘူးအဖေကိုဘွားနေခွာစီပြီးတော့အားလုံးကိုအမြင်ကြီးဘွားနေကြည်ရမြင်ရတာကိုသဘောကျခဲ့တယ်ကားလေးတွေကိုလည်းအဖေပခုံးဘွားနေကျွန်တော်ငုံကြည့်ရတယ်အဖေကဆယ်နှမအောင်ငယ်ခုနှစ်တန်းအထိပဲကြောင်းနေခဲ့ရတယ်ဒါတောင်တော့ရာကအလယ်တန်းကြောင်းမှာခုနှစ်တန်းအောင်ပြီးတော့ဆင်းရဲလို့ရောက်ဆက်မနေနိုင်တာနဲ့ကျောင်းရကြပန်းရရအလုပ်ကိုလုပ်ရတယ်။နောက်မှရန်ကုန်ကဦးလေးတယောက်ရဲ့ဆက်သွယ်နဲ့တန်ကြီးတန်ခွေးတန်မတ်လုပ်ငန်းတစ်ခုမှအလုပ်ရတယ်။လုံရင်လုံရင်နဲ့လုပ်ငန်းကျွမ်းကျင်ပြီးတော့လာကကောင်းကောင်းရလာတယ်။အရွယ်လေးရလာတော့လုပ်ငန်းရှင်အားအကူရတဲ့တန်ကြီးတန်ခွေးတန်မတ်တန်တကားဆရာဖြစ်လာခဲ့တယ်။ငွေလေးစုပြီးတော့အဖေကကိုပိုင်လုပ်ငန်းခွဲထောင်တယ်။အမေနဲ့အိမ်အောင်ကြတော့အဖေကကိုပိုင်လုပ်ငန်းနဲ့ဘာနဲ့ဖြစ်နေပြီအဖေကကျွန်တော်သူမောင်ခဲ့တဲ့ဆယ်တန်းကိုအောင်းစေခြင်းနဲ့သူမတက်ခရတဲ့တက်ကသူကိုတက်စေခြင်းနဲ့ကျွန်တော်ဆယ်တန်းကိုဂုံလူသုံးပါသားနဲ့အောင်းပါတယ်အဖေကဝမ်းသာလွန်းလို့အိမ်မှာလူတွေကိုဖိတ်ပြီးတော့ကြွေးမွေးဧည့်ခံတယ်ကျွန်တော်ကိုလည်းစုတွေပေးတယ်ကျွန်တော်ကလည်းပျော်တာပေါ့အဲ့ဒီထိတော့အဖေနဲ့ကျွန်တော်ကအဆင်ပြေပါတယ်တက်ကတူတက်ပြီးတော့တငယ်ချင်းတွေနဲ့ပေါင်းရသင်ရတငယ်ချင်းတွေရဲ့မိဘတွေနဲ့တွေ့ရဆုံရပြောရဆိုရတော့အဖေရဲ့နေပုံထိုင်ပုံပြောပုံဆိုပုံတွေကိုကျွန်တော်အထင်သေးလာခဲ့တယ်အဖေကအများသောအားဖြင့်သူ့အလုပ်သမားတွေနဲ့ပြောရဆိုရတော့စကားပြောတာမားတယ်ကြမ်းတယ်တိမ်တိမ်မွေ့မွေ့မရှိဘူးဝတ်တာစင်တာလည်းအိမ်မှာရောအလုပ်ထဲမှာရောတန်ခေတန်ကြီးတန်ခွေလုံနေရတော့ခတ်ပေပေခနွန်းနွန်းခကြညာအဝတ်တွေပဲဝတ်တယ်သားသမီးကိုဆုံးမရမှာလဲထင်ရင်ထင်တယ်လို့မထင်ရင်မထင်တယ်လို့ပြောတတ်ဆိုတတ်တယ်စေတနာရှိတာသိတာပဲမဲ့ဆုံးမပုံစနစ်မကျဘူးလို့ထင်တယ်ကွန်ပျူတာတက်ကတူမှာအတန်းတူဖြစ်တဲ့ဇော်မင်းထက်ရဲ့အိမ်ကိုလိုက်သွားတဲ့အခါသူ့ဖေဥအောင်ထက်ရဲ့နေပုံထိုင်ပုံပြောပုံဆိုပုံကိုသိပြီးတော့သဘောကျတယ်သူကဥပဒေပွဲရခရိုင်တရားသူကြီးကျွန်တော်လည်းသူသားရဲ့တငယ်ချင်းဖြစ်နေချစ်ခင်ပါတယ်ကျွန်တော်မိဘရဲ့အလုတ်ကိုင်းတွေကိုမေးလို့တန်ကြီးတန်ခွေးတန်ပန်းတန်တကားလောက်တာလို့ပြောတော့ကောင်းတာပေါ့ကွာကိုပိုင်လောက်ကမှကြီးပွားချမ်းသာတာကွလွတ်လွတ်လပ်လပ်နဲ့လောက်ပိုင်ဝင်လဲရှိတယ်ဘသူမှလည်းကြောက်မနေအောင်ကြိုးစားသလောက်တိုးတက်နိုင်တယ်လို့ပြောတယ်ဒါပေမဲ့ငယ်တုန်းတော့ပညာကိုကြိုးစားသင်ယူဖို့လိုတဲ့အကြောင်းဘွဲတစ်ခုရဖို့လိုအပ်တဲ့အကြောင်းတွေလည်းပြောပါတယ်အင်္ဂလိပ်စကားလုံးတွေသုံးတဲ့အတန်အတွက်တည်းကလည်းသိအိတ်ကိုကောင်းတာပဲငါအဖေလည်းဒီလိုဖြစ်ရင်ကောင်းပါပဲလို့ဆန္ဒဖြစ်မိပါတယ်အဲ့ဒီနေ့အိမ်ပြန်ရောက်တော့မိသားစုအတူစားကြတဲ့ညနေသားထမင်းဝိုင်းမှာဇော်မင်းထက်အဖေရဲ့အကြောင်းကိုချီးကျူးပြောဆိုမိတယ်ဖေကတော့ဘာမှပြန်မပြောပါဘူးနောက်တနေ့ကျောင်းကိုအဖေကားနဲ့လိုက်ပို့တော့လမ်းမှာရင်းနှီးရဲတွေစောင့်ပြီးတော့စစ်ဆေးနေတာကိုတွေ့ရတယ်။အဖေကဟာဆဘလိုင်းချက်တွေနဲ့တွေ့နေပြီ
อะดิโลပြောတယ်ဖေရလဲဗျာဆပ်ပလိုက်ချက်မဟုတ်ပါဘူးဗျဆပ်ပလိုက်ချက်ပါအဲ့ဒီလိုအင်္ဂလိပ်လိုပြပြသားသားပြောပြီးတော့ပြင်ပေးလိုက်တယ်အောင်ပါမင်းကလည်းငါသင်ပေးလို့တက္ကသိုလ်ရောက်တာနဲ့ကြီးကျယ်မနေသားမနဲ့ကွာလူတိုင်းကဆပ်ပလိုက်ချက်လို့ပြောနေကြတာဆပ်ပလိုက်ချက်ပြောတော့ဘာဖြစ်လဲကျွန်တော်မကြည်မနှက်နဲ့ပြန်ပြောပါတယ်ကျွန်တော်လည်းဘယ်ခံမလဲအဖေပြောတာအတန်တွယ်မှားနေလို့ပြင်ပေးတာဗျသူများကြရင်အဖေကိုကြီးနေမှာဆိုလို့စေတနာနဲ့ပြောရတာကိုမသိရင်လည်းမပြောနဲ့ပေါ့ဗျာအဲ့ဒီလိုပြန်ပြောလိုက်တာပေါ့နောက်တနေ့ကစပြီးတော့အဖေကကျွန်တော်ကိုကြောင်းလိုက်မပို့ဖြစ်တော့ပါဘူးစကားလည်းသိမပြောတော့ဘူးကျွန်တော်ဘတ်စကားနဲ့ပဲကြောင်းသွားပါတယ်အဲ့ဒီနောက်ကလေးကအဖေနဲ့ကျွန်တော်ရဲ့ဆက်ဆံရေးကတော့ခမမခတ္တနံဖြစ်သွားပါတယ်ပြောစရာရှိရင်အမေကနေတစ်ဆင့်ပြောကြဆိုကြပါတယ်ညီမလေးကကိုရန်ညီမလေးကိုတော့အဖေကကားနဲ့အကြောင်းကျူဖို့လှုပ်ပေးပါတယ်နောက်တော့အဖေကအင်္ဂလိပ်လိုစကားလုံးအမှားတွေပြောနေတာလဲအများကြီးကြားနေရတယ်စကနယ်မီတို့အော်ဂျီနယ်တို့ဟာမျိုးတွေပေါ့ဗျာရှက်စရာလဲကောင်းပါတယ်ကျွန်တော်ကတော့ဘာမှမပြောတော့ပါဘူးကိုစေရနာကိုသူမှလက်မခံတာပဲဒါပေမဲ့သူများရှိမှတော့ကို့ဖေကမပြီးမသားမမကန်တဲ့အတန်အတွက်တွေနဲ့ပြောနေတော့ရှက်စရာကောင်းလို့စိတ်တော့ပြက်တာပေါ့လူကြီးလူငယ်ရဲ့အားပြိုင်မှုခေတ်ပညာမတတ်တဲ့အဖေနဲ့ခေတ်ပညာတတ်တဲ့သားသမီးရဲ့အားပြိုင်မှုပဲလို့နားလည်ထားလိုက်ပါတယ်ကျွန်တော်ရဲ့ကြောင်းသေးိတ်သွားသေးိတ်လာသေးိတ်စားတာဝတ်တာဂုံကြတာအားလုံးကိုတော့အဖေကပဲပေးနေရတာပါတိုင်လုံးမှာစီးပွားရေးဆိုလို့အဖေတယောက်ပဲရှိတာ우ဆယ်တဲ့ကတဲ့ဖြစ်တဲ့အမေကတော့အားလုံးတို့စီမံခန့်ခွဲသုံးဆွဲရမှာကျွန်တော်တို့လည်းပါတာပေါ့ကျွန်တော်တို့ကဂုံကြတာအများဆုံးတော့ဖြစ်ချင်းဖြစ်နေပါလိမ့်မယ်ဒီနေ့မှာတော့စော်မဲထက်နဲ့ကျွန်တော်ဝနချောင်းရဖရားဝဲကိုသွားကြတယ်ကျွန်တော်တို့နဲ့တန်းတန်းနဲ့ကွန်ပျူတာတက်နေတဲ့အောင်မို့လို့ရွာပေါ့အောင်မို့ကအတင်းခေါ်လို့အလဲလိုက်သွားကြတာအောင်မို့ဖရားလဲသမားလဲတွေများလို့ကျွဲရင်နွားတွေကလည်း6កောင်လောက်ရှိတယ်။အိမ်ကတော့နှစ်ထပ်အိမ်ပါပဲ။ဒါပေမဲ့လယ်သမားအိမ်ဆိုတော့ရှုပ်လို့ပွေးလို့သူတို့အိမ်နဲ့စာရင်တော့ကျွန်တော်တို့အိမ်ကတတ်တတ်ရရနဲ့အဆင့်ရှိတာပေါ့။ဇော်မဲထက်တို့အိမ်နဲ့ကတော့ဘာမှမဆိုင်ဘူး။အသက်ရဆုံးနဲ့အထက်တန်းအကြဆုံးပါပဲ။ဖျားပွဲရဲ့ထုံးစံတိုင်းဧည့်သည်တွေကလည်းများစားစရာတွေကလည်းစုံလို့ကျွန်တော်တို့ကတော့လူရှင်းရအောင်မှုခန်းထဲမှာပဲနေနေကြတယ်အောင်မှုခမှာစာကြည့်သပွဲနဲ့ဂရင်းနဲ့စာအုပ်စင်နဲ့ကွန်ပျူတာနဲ့တန်တန်ရှင်းရှင်းလေးတော့ရှိပါတယ်ကျွန်တော်တို့သုံးယောက်စကားပြောနေကြတော့မှအောင်မှုရဲ့အဖေဝင်လာတယ်ကလထိုင်တစ်လုံးမှာဝင်ထိုင်ပြီးတော့ကျွန်တော်တို့စကားပြောတာကိုနားထောင်နေတယ်ကျွန်တော်တို့ပြောတဲ့အထက်မှာကွန်ပျူတာဗိုင်းရပicsဝင်တဲ့အန္တရာယ်အကြောင်းပရိုဂရမ်တွေဆော့ဖ်ဝဲတွေပြက်ကုန်တဲ့အကြောင်းတွေပြောတော့အောင်မှုအဖေကဝင်မေးတယ်အဲ့ဒီဗိုင်းရပ်ဆိုတာပိုးလာတယ်အောင်မူကဘိုးတမျိုးပေါ်လို့ပြောတယ်အဲ့ဒီဘိုးကောင်ကဘဲရရောက်လာပြီးတော့ကွန်ပျူတာလေးကိုဘဲပေါက်ကဝင်လာလဲအဲ့ဒီပေါက်ကိုလုံအောင်ပိတ်ထားလို့မရဘူးလားသူ့လည်းမသုံးနဲ့ဩဘာဘိုးသက်စေသုံးရောမရဘူးလားလို့မေးတယ်ကျွန်တော်နဲ့ဇော်မက်ထက်ကတော့ပြုံးယုံနဲ့မကောက်ဘူးအတန်ထွက်အောင်ကိုရည်မိကြပါတယ်ရည်ပြီးမှသတိရလို့အောင်မူကိုကြည့်လိုက်တယ်ကျွန်တော်ဆိုရင်တော့သွားသမ်းပါဖေရမသိရင်လည်းမသိတယ်လို့နေသားမှာဝင်ပြီးတော့မပြောသားမှာ ਨੇ အဲ့ဒီလိုရှက်စိတ်လွန်ပြီးတော့ပြောမိမှာပါပဲတကယ်လည်းရှက်စရာ ው ဒါပေမဲ့အာဟောစရာအောင်မိုးကမျက်နာမပြတ်ဘူးရှက်လည်းမရှက်ဘူးသူကပါကျွန်တော်တို့နဲ့အတူရော့ရီပြီးတော့အဲ့ဒါငါအဖေပဲကွာလေးတန်းထီပဲကြောက်နေဘူးတယ်ရှင်တဲ့ဘွက်ထဲမှာစင်စင်ရဲရဲရုံးကန်လဲလုပ်ပြီးတော့ငါ့ကိုကွန်ပျူတာတက်ကတူရောက်အောင်ကြောင်းထားပေးတာအဲ့ဒီကွန်ပျူတာလည်းအဖေဝယ်ပေးတာပေါ့ကွာပြောအဖေဘာမှမဖြစ်ဘူးအဖေထင်တာပြောလို့ရတယ်ပြောအားတောင်ပေးလိုက်သေးတယ်သူ့ဖေကလည်းသူသားအားပေးတာသဘောကျပြီးတော့ပြုံးလို့ရီးလို့မေးချင်တာတွေကိုမေးချင်တယ်လို့ဆက်မေးနေတော့တာပဲအောင်မူကတော့သူ့ဖေနားလည်အောင်ရှင်းပြတယ်ပြောစရာကြီးပါပဲအဲ့ဒီချိန်မှာပဲကျွန်တော်ခေါင်းထဲမှာအသိမြင်တစ်ခုဖြစ်သွားတယ်အောင်မှုပြောပုံနဲ့တွေးပုံမြင်ပုံကရိုးရိုးလေးပါပဲ။ကောင်းလိုက်တာလို့လည်းနားလဲသွားတယ်။
อามูเย่สิ่งนี้จะบอกเราเลยสีสามีเลยแต่แกรู้ด่าจะโน้ตวิมิดลูตัวเดิมมาเปล่าอะพี่อะไรไม่ดีไม่ดีเดลูนี่เดิมมาเว้ยมาเปล่าเดิมมาเนี่ยลูเอาไล่มาไล่เนาะอะพี่เปล่าเสียชามเลยอะข้างในอะทัวร์ตัวใหญ่เนาะเปล่าสิ่งมากองเชลัยมาเลยตูเดินไปทางลูดัดเดบิญญาลีเนี่ยตัวเอาข้างในอะไรจะโน้ตมาอูจะโน้ตเช่นเช่นน้าเลยไล่บ่าวจะโน้ตพี่เปล่าเดอะมาเรียแต่แกรอเอามืออภิบโยราดีเราดองมาสู้ว่าวอภิเดินไปรูดแต่เด็กปีนี้เนี่ยอภิโอเทนที่สกันนี่แกมีละจะน้องใส่มากองเพียบอะไรต้องมามาเลยอภิใส่เทมาเลยเบี้ยนี่มีละวะเดี๋ยวนี้เองเปียกยาวไปเนาะจะน้องเอเซซันอยู่ที่เปียกมาเราไหมอภิโอเทนที่มีที่มาเปียกเราว่าวอภิเอ็มยาดาวเปียกมีเสียงชิวาเราไหมอภิยาอังกฤษดันด้วยมาเบียวยังเลยเบียวตาเบียวอภิป้าอามาไม่เชื่อบุลุลละละตาเบียวเอามือรูดตาพ่อหลังจีนเนี่ยจะน้องสิทธิ์มาเบียวนี่มีได้ปะวิดีโอเลี้ยวส่งที่น่าเสียงเบิกเรตด้วยไม่สวยมากอู่ทุกเวจีดูเด่นชีวาเลยครับเนี่ย